ေးမှာစစ်လိုက် stew ရဲ့ DNA စစ်လိုက် since 2004 ကစလို့ stew DNA စစ်တာ sensitivity ကသိမကောင်း specificity ကတော့97% လောက်ရှိတယ် stew DNA ကစစ်မဲ့ဆိုရှင်ကိုကောင်းတယ်ဒါပေမဲ့ဈေးကြီးတယ် FID ရဲ့ဈေးကြီးတယ်ဒါမှမဟုတ် annual medical ဟိုအားထဲမှာ recommendation ထဲမှာ DNA ကိုမထည့်ထားဘူးဒါ insurance ကလည်းကာဗာမလုပ်ပေးနိုင်ဈေးကြီးတယ်ကိုတော့ကောင်းတယ်ဈေးကြီးတယ် insurance ကကာဗာမလုပ်ပေးနိုင်ရောဗေရီယန်အနီမာကိုစကရီနီမှာမသုံးတော့စီအေကိုတော့ဒိုင်နိုဆိုတာဗေရီယန်အနီမာကိုတော့မသုံးတော့ပတိပေပါရီဖတ်ကြည့်လို့ရှိရင်2013လို့ပြောတယ်အဲ့တော့စအိုတဲကိုစီစမီတက်မှတ်ရတဲ့ဟာကတိတ်ကြီးခက်ဖြစ်တော့တချို့ case မှာလည်းသုံးပါတယ် stretcher တော့သုံးတယ် anatomy သိရင်သုံးတယ် lens သိရင်တောင်တောင်ကဗေရီယန်အနီမာဆိုတော့တိတ်မရှိတော့ဘူးနော်ဒါပေမဲ့သူမှလည်းတိတိလုပ်ဆရာလည်းအများကြီးလို့နော် CT ပေါ်လာတော့သူ CT နဲ့လှုပ်ရှုပ်နေ MRI ပေါ်လာတယ် MRI နဲ့လှုပ်ရှုပ်နေတယ် intervention တွေသူတို့လုပ်နေတယ် TAC ပေါ်လာတယ်ဗဗီလီယန်ရဲ့ခက်ကတော့ပြည့်ပြည့်တော့အကုန်လာတယ်နောက်ပိုင်းကျတော့ဗဗီလီယန်ဘာမှတိတ်ရိုက်မဲ့သဘောမရှိတော့ဘူးနော် CT ကိုလုံးမှာတော့ဗဗီလီယန် enemy ရဲ့ rules ကဘာမှမရှိဘူးကျွန်တော်တို့ကတခါလေးရိုက်တာကတော့ net တော့ပဲပေါ်သိကြည့်တခါလေးရိုက်ပုံမှန်တော့ကျွန်တော်တို့မရိုက်တော့ဘူးဆိုတော့ tissue တိုင်လည်းအမြရပဲဘာမှမခွဲတော့ tissue တိုင်လည်းရမှလည်းဖြစ်မယ်ဗဗီလီယန် enemy ကတော့ဒီပြည်ညမှာတော့တုံးတယ် CE ကိုလုံးမှာတော့ဘာမှသိလို့မရှိတော့ဘူး CT ကိုလုံးလို့ grand ဆိုဒီစအိုကနေပြီးတော့ပိုက်လေးချက်ဒီလေးပုတ်တာပုတ်တာပြီးတော့ CT ရိုက်ဆက်ပြီးတော့ခုနပြောတဲ့ software နဲ့လုပ်လိုက်လို့ရှိရင်ခုနကိုလုံးရဲ့ဟာတွေကိုလုံးမြင်ရတော့ 3D မြင်ရမှာပေါ့နော်အဲ့တော့ biodegradation လို့လေစအိုလေးကိုချုပ်လေးထက်တာ lead to positive တွေ့တော့ positive လို့ရှိရင် positive ဖြစ်ပြရအဲ့သူတို့ရှိမှာ positive လို့မဖြစ်ရင်အဲ့ဆရာကိုစုလို့တော့စကုပ်လုပ်တဲ့စီအဲ့တော့တောင်းယူရတယ်အဲ့တော့ CD ကိုလုံးလုံးလုပ်ပြီးတော့ဘယ်ကတောင်းယူဖြတ်မှာလဲနော်ပြည့်လို့ရှိရင်သူရဲ့ press ပဲအဲ့နေ့မှာပဲတခါလေးဖြတ်အဲ့ဒီကဖြတ်မဲ့ပြောတယ်အားအောင်ပါနော်ကျွန်တော်တို့ကမအားနိုင်ဘူးမအားနိုင်ဘူးဆိုတော့ကျွန်တော်တို့နဲ့ကစကုပ်လုပ်မယ်ဆိုရင် date တော့ယူရမှာပဲနော်အပါလုပ်မယ်ဆိုရင် date တော့ယူရမှာ ERCB လုပ်ချင်တယ်ဆိုတော့ကျွန်တော်တို့နဲ့လုပ်ချင်ရင် date တော့ယူရမှာပုံတဲ့သူနဲ့ဖြစ်တယ်လို့လုပ်မယ်ဆိုတော့ review ပေါ့နော်ဒီကောင်းတဲ့ဆရာနဲ့တခြားလုပ်မယ်ဆိုတော့ date ယူပြီးတော့အဲ့တော့သူရဲ့သတ်မှတ်ရတဲ့ guideline က audit တွေဖြတ်လို့ဖြတ်ဝင်ပြီးပြီးစောင့်အောင်ပြီးလူသားလေး complete လုပ်တော့ဒါတိမ်မင်းငါ့ကိုဘာဖြစ်လို့ CD ကိုလုံးစံလုပ်ရတော့စားလေးကငါ့ကိုဘာဖြစ်လို့ကိုလုံးစုပ်မလုပ်နိုင်တာဆိုတော့တိတ်ပြီးတော့ပေါ်ပြတာမဖြစ်ဘူးဒါပေမဲ့တချို့လူတွေကတော့စုပ်ကိုလုံးဝမကြည့်ချင်ဘူးမကြည့်ချင်တော့လေဒါနဲ့လုပ်ပေါ်လစ်တွေ့တော့လေသူကစဉ်းစားအောင်ဒါသူ့ရဲ့ choice autonomy နဲ့ရှမ်းမှာ H value ကို integrate လုပ်ပါပြီးပြောကြတယ်CFAM, caring for well-being.